တနင်္ဂနွေနေ့ကရှင်ပြိုင်ကစားခဲ့တဲ့ထိုင်းနီတူပွဲစဉ်26ရက်ပွဲစဉ်အဖြစ်စီတူအောင်ရဲ့စမော့ပရာကန်အစီအသင်းဟာဖရီးယူနိုက်တက်အသင်းနဲ့ရှင်ပြိုင်ကစားခဲ့ပါသည်အဆိုပါပွဲစဉ်မှာစီတူအောင်ကအသင်းရဲ့ဂွင်းလယ်နေရာကနေပွဲထွက်လာခဲ့ပါသည်ဝေကသားချိန်19မိနစ်မှာစီတူအောင်ရဲ့ပြတ်တံပေါ်ပြီးဖို့ချက်ကောင်းမွန်ခဲ့ပေမယ့်အသင်းဖော်ရီအတုံးချနိုင်ခဲ့ခြင်းမရှိပါဘ
เวกตาเดมเมสเซชั่นนี้มากโกตมาชีแตนเนียโกอควินกาชูบิจิตูอาอบิกันแจเปโกยาชีโกโจซาเกบิเมเดชอตาเกบายเวกตาเดมเมเนลีเซมาจิตูอาปิโปมุกานิอะเตนพอเยกันแจโกตมากาเกนาเกบาย ကစားကွက်ပြောင်းလဲမှုပြုလုပ်လိုက်တဲ့စမော့ပရာကန်အသင်းဟာဝေကစားချိန်68မိနစ်မှာစီတူအန်ကိုလူစားလဲလိုက်ပိုင်ဝေကစားချိန်87မိနစ်မှာဖရေးယူနိုက်တက်အသင်းအနိုင်ကိုရရှိသွားခဲ့ပြီးဝေအပီမှာတော့စီတူအန်ရဲ့စမော့ပရာကန်အစီအသင်းဟာပြိုင်ဘက်အသင်းကိုတကူကိုမရှိဖြစ်ရှုံးနေသွားခဲ့ပါတယ်ကျေးဇူးအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်